ကိုကျော်ဝင်းကြားလားမသိဘူးကိုကျော်ဝင်းကြားလားမသိဘူးဟုတ်ကဲ့ကြားပါတယ်ဗျာဟုတ်ပြီကိုကျော်ဝင်းရဲ့ဒီမှာကြီးနေတဲ့သူတွေလည်းအစင်းသင်းရှိတယ်ကိုကျော်ဝင်းလည်းမအားတဲ့ဂျားတွေကနေဖြေပေးတဲ့အခါကျတော့ကျွန်တော်ကျေးဇူးအများကြီးတင်တယ်ဟုတ်ကဲ့ဗျာ sorry ဗျာကျွန်တော်မှဒီနေ့ဆိုရင် interview တွေတစ်ခုပြီးတစ်ခုနဲ့ကျွန်တော်လည်းဘယ်ချိန်မိုးလင်းဘယ်ချိန်မိုးချုပ်မှမသိတော့ဟုတ်ပြီကိုကျော်ဝင်းရဲ့အဲ့တော့ကျွန်တော်တို့မေးတဲ့မေးခွန်းကိုကလေးကလားဆန်နေတော့လေမထင်ပါနဲ့ပေါ့နော်ဒါပေမဲ့ကျွန်တော်ကဗမာပြည်သူလူထုကိုရှင်းရှင်းလင်းလင်းဖြစ်အောင်သိကြတယ်လူအခွင့်ရေးပါဗမာနီဗမာဟန်လူအခွင့်ရေးဆိုတာရှိလားပေါ့အဲ့ဒီမေးခွန်းကနေစပြီးတော့ဖြေပေးပါလူခွင့်ရေးဆိုတာဒီအပြည်ပြည်ဆိုင်ရာလူခွင့်ရေးကြေညာစာတမ်းဆိုတာရှိတယ်လေ Universal Declaration of Human Rights ဆိုတာအဲ့ဒီဟာဒါကလူသားအလုံးနဲ့ဆိုင်တယ်လူဆိုတာကလူဆိုကြတဲ့အလုံးလူခွင့်ရေးပဲလေဒီထဲမှာမြန်မာတို့အင်္ဂလိပ်တို့တရုတ်တို့ဆိုတာမရှိဘူးဘာသာတရားကိုခွဲခြားထားတာမရှိဘူးအသားရောင်ခွဲခြားထားတာဒါတွေမဟုတ်ဒါတွေမလုပ်ဖို့အတွက်ကိုဒီလူခွင့်ရေးဆိုတာဖြစ်လာတာလူဆိုတာလူဆိုရင်လူရဲ့အခွင့်အရေးဆိုတာရှိကိုရှိရမယ်အဲ့မှာမြန်မာနီမြန်မာဟန်ဆိုတဲ့လူခွင့်ရေးရှင်းပြဒီမြန်မာနီမြန်မာဟန်တို့ခါလေးကျန်ဒီကျွန်တော်တို့အများကြီးတွေ့ပါတယ်ဒါငါတို့ Asia type နဲ့ဟိုမကိုက်ဘူးဆိုတဲ့ဟာစကားလုံးတွေဒါတွေအားလုံးကဒီလူခွင့်ရေးကိုချိုးဖောက်ဖို့အတွက်ဟိုရမယ်ရှာတဲ့အတွေးခေါ်တွေလို့ကျွန်တော်ယူဆတယ်အဲ့တော့ကိုကျော်ဝင်းကဒါပုံမှန်လေးပြောရင်မွေးလာတော့ဒါလူခွင့်ရေးစာရွက်စာတမ်းတွေလည်းဗမာပြည်မှာဖတ်လို့မရပါဘူးဒါကျွန်တော်အမှန်တိုင်းပြောတာပါကြားတော့မကြားခဲ့ပါဘူးကြားတော့မကြားခဲ့ဘူးအဲ့တော့အခုကျွန်တော်ကမေးချင်တဲ့ကိစ္စတွေရှိတယ်ဥပမာအခုလူတွေကပြောနေကြတယ်ကိုကျော်ဝင်းရဲ့ road state ကိုလက်မှတ်ထိုးလိုက်ပါလားအဲ့ဒီလိုမျိုးကုလသမဂ္ဂမှာပဲဖြစ်ဖြစ်ဒီစာချုပ်စာတမ်းတွေကိုပြောသလောက်လွယ်ကူပေါ့လက်မှတ်ထိုးလို့ရလားပေါ့ဟိုဒါကြောင့်မလို့ကျွန်တော်ကမေးတာဟုတ်ကလေးကလားဆန်တယ်ဆိုပြီးတော့ဒါကိုကျော်ဝင်းတို့ပြောမှာဆိုလို့ဟုတ်ဒါကအများပြည်သူနားလည်ဖို့အတွက်လွယ်ကူကျွန်တော်တို့မေးစေချင်တယ်ဒါပိုကောင်းပါတယ်ဒါကျွန်တော်လည်းဖြေရတာပိုလွယ်တယ်ဆိုဒီလိုရှိပါတယ်ဒီနေရာမှာဟိုနိုင်ငံရေးလှုပ်ရှားမှုကြီးတစ်ခုအခုကဒါဟိုတော်လိုင်းတစ်ခုလို့ဖြစ်နေတာပေါ့နော်ဒီတော်လိုင်းတစ်ခုမှာကဏ္ဍတွေအသီးသီးရှိကြတယ်ဟိုမှာလမ်းပေါ်ထွက်ပြီးဆန္ဒပြတဲ့လူတယောက်ရဲ့ပါဝင်မှုဒီဟိုကုလသမဂ္ဂမှာတွားပြီးတော့နိုင်ငံတကာနဲ့စကားပြောနေတဲ့လူတယောက်ရဲ့အနေထားနဲ့ဘာမှမကောက်ဒီချိန်မှာကျွန်တော်တို့အားလုံးကတသွေးတဲ့တသားတဲ့တနေရာတစ်ခုတည်းပဲအားလုံးတူတည်းပဲကျွန်တော်တို့အားလုံး one body ပဲဒါကနေသူ့နေရာနဲ့သူကျွန်တော်ခြေတွေလက်တွေခန္ဓာကိုယ်ရဲ့အစိတ်ပိုင်းအနေနဲ့ကျွန်တော်တို့လှုပ်ရှားနေကြတယ်ဒီချိန်မှာဆိုတော့ဒီချိန်မှာကျွန်တော်တို့ကိုဘသူကဘာလုပ်ပါဥပမာကျွန်တော်ပြောပြမယ်ကျွန်တော်ကိုယနေ့ထိဘသူကမှဘာတွေပြောပါဘာတွေလုပ်ပါလာမပြောဘူးဒါပေမဲ့ကျွန်တော်အသိစိတ်တဲ့နဲ့ကျွန်တော်သိတယ်ကျွန်တော်ဘာလုပ်ရမလဲဆိုတာဆိုတော့ကျွန်တော်တို့မှ INLD နဲ့ကျွန်တော်တို့ဒီ Rohingya genocide ကိစ္စမှာကျွန်တော်တို့အများကြီးစန့်ကျင်ပဲဖြစ်ခဲ့တာတွေရှိတယ်ဒါပေမဲ့ဒီချိန်မှာကျွန်တော်ရဲ့အတွက်ကပါလေကျွန်တော်တိုင်းပြည်မှာမီးလောင်နေပြီကျွန်တော်တိုင်းပြည်လုံးမှာလူငယ်တွေကျွန်တော်တို့သားသမီးရွယ်လေးတွေရဲဆက်ဆက်ပြစ်တက်ခံရပြီဒီအတွက်ကျွန်တော်လက်ပိုက်ထိုင်ပြီးတိတ်ဟိုဘယ်လိုပြောမလဲအတန်တိတ်ပြီးထိုင်နေလို့မရတော့ဘူးဆိုတော့ဒီလိုအချိန်မျိုးမှာလှုပ်ရှားမှုတွေအသီးသီးကျွန်တော်လုပ်ကြတာပေါ့နော်ဆိုတော့အဲ့ချိန်မှာနိုင်ငံရေး level နဲ့လုပ်နေတဲ့တွားနေတဲ့အရာတစ်ခုရှိတယ်နိုင်ငံတကာဆက်ဆံရေးနဲ့တွားနေတဲ့အရာတွေရှိတယ်လို့ဒီမြေပြင်မှာလှုပ်ရှားမှုတွေဆိုတာတွေရှိတယ်အခုကျွန်တော်တုံးသက်ကြည့်တာကတော့ဥပမာ GSC တို့ GSCM လို့ဆိုတာကမြေပြင်ကနေပြီးတော့ចောင်းသားလူငယ်တွေဒီလက်ရှိ generation Z လို့ခေါ်တာပေါ့နော်သူတို့တွေဥဆောင်ပြီးတော့လှုပ်ရှားနေတာတွေကျွန်တော်တွေ့ရတယ်အင်မတန်မှကျွန်တော်အားရမိတယ်တကယ်လဲအားကိုးမိတယ်တို့တွေဆိုတော့ဒီလှုပ်ရှားမှုတစ်ခုတည်းနဲ့ကျွန်တော်တို့မလုံလောက်သေးဘူးဆိုတော့ဒီဘက်မှာနိုင်ငံရေးရဟိုလှုပ်ရှားမှုတစ်ခုဆိုတာရှိလိုအပ်တယ်အဲ့ဒါကို CRPH ဆိုတာကဝင်တာဒါပေမဲ့ဒီနေရာမှာ CRPH ကအခန်းကဏ္ဍကဘယ်လောက်အရေးကြီးလဲလို့ကျွန်တော်ပြောချင်တယ်ပြောရမယ်ဆိုရင်ဒါကလူထုကရွေးချယ်တင်မြှောက်လိုက်တဲ့အမတ်တွေသူတို့ရဲ့ mandate ကအင်မတန်မှကြီးမားတယ်အင်မတန်မှလေးနက်တယ်နိုင်ငံတကာရဲ့အမြင်မှာပေါ့နော်ဆိုတော့အဲ့ဒီအတွက်ကိုသူတို့တွေရဲ့အပေါ်မှာရှိတဲ့တာဝန်ကလည်းအင်မတန်မှကြီးမားတယ်။နောက်သူတို့တွေရဲ့စဉ်းစားတွေးခေါ်ရမယ့်ကြံစည်ကြံစရမယ့်ဟိုအချိန်ကလည်းတိတ်မရှိဘူးသူတို့အတွက်ရှင်းမသူတို့က pressure မတရားများတယ်။ဆိုတော့အဲ့ဒီ pressure ကကျွန်တော်တို့ပေးလဲပေးရမယ်သူတို့ကိုဒါသူတို့ရဲ့တာဝန်ကိုတရားဖြစ်သွားပြီ။ဘာကြောင့်လဲကျွန်တော်တို့ပေးထားတဲ့မဲကိုသူတို့တွေဒီချိန်မှာဒီမဲအတွက်သူတို့မှာတာဝန်ဆိုတာရှိသွားပြီ။သူတို့စတေးရမယ်သူတို့ရှေ့တန်းတက်ပြီးအနိုင်ရအောင်တိုက်ရမယ်။ဒါကကျွန်တော်တို့အတွက်အချိန်ခါရဟိုဖြစ်လာတဲ့အရင်အနေထားတစ်ခုသူတို့တောင်လည်းရှောင်လို့မရတော့ဘူးဆိုတော့ CRPH အနေနဲ့ဒီချိန်လောက်ရမယ့်အလုပ်တွေတော်တော်ကိုလေးနဲ့တယ်တော်တော်လေးကိုဟိုအန်ဒီလည်းကြီးမှသလိုသူတို့တွေနဲ့ပေးစားမယ့်အချိန်တစ်ခုလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဒီချိန်မှာပြည်သူတွေကသူတို့ကိုနားလည်ပေးဖို့လိုအပ်တယ်လို့ဒီချိန်မှာသူတို့ကိုဖိအားပေးဖို့တချို့ရတယ်လိုအပ်တယ်ဆိုတော့ CRPH နဲ့ဘာတွေလုပ်နိုင်တယ်လဲပေါ့နော်ဆိုတော့အများဆုံးသူတို့လုပ်တဲ့နာကခိုင်မာတဲ့ software တစ်ခုအများဆုံးဖွဲ့အဲ့ဒီဖွဲ့ဖို့ကအခုကဘာလို့တလောက်ကြာနေတယ်လဲပေါ့ကျွန်တော်တို့အားလုံးအားလုံးဖြစ်နေကြတယ်ကျွန်တော်တို့လည်းအားလုံးအားမရဖြစ်တယ်ဒါပေမဲ့ကျွန်တော်နားလည်ပေးနေတာကဘာလဲသူတို့ခင်ဗျာဒီချိန်မှာရှောင်းတိန်ပြီးတော့မရရတဲ့နည်းနဲ့ဒီဟာကိုလှုပ်ရှားနေတဲ့ချိန်မှာ
ဒီအနေရဒီအခက်ခဲတွေသူတို့မှအများကြီးရှိကြတယ်ဒါကိုကျွန်တော်တို့နားလည်ပေးလို့ရတယ်ဒါပေမဲ့နားလည်ပေးတယ်ဆိုတဲ့ကဒါဒီတိုင်းနေလဲတော့ပြောတာမဟုတ်ရအောင်ကျွန်တော်တို့ရုန်းကန်မယ်ရအောင်သူတို့စူးစမ်းရမယ်ဒါသူတို့ရဲ့တာဝန်ဖြစ်သွားပြီဆိုတော့အဲ့လိုအနေထားမှာကျွန်တော်ဘာတွေးလဲဆိုတော့ကျွန်တော်ကဘာတွေ့လဲဆိုတော့ဒီဘယ်လို view ဟာမျိုးကို CRPH အနေနဲ့ဟိုကျင့်သုံးတင်တယ်လေပေါ့နော်ဆိုတော့ CRPH က NLD ပါတီရဲ့အနေထားတစ်ခုတည်းနဲ့ပဲရှေ့သွားမယ်ဆိုရင်ဒီမှာအနေရရှိတယ်ဒီချိန်မှာကျွန်တော်တို့သူတို့ကိုတောင်းဆိုရမှာပါလဲဆိုတော့မဟုတ်ဘူးဒီချိန်မှာညွန်မောင်းဆိုရတစ်ခုကိုသွားဖို့သူတို့လိုအပ်တယ်တိုင်းသားလူနည်းစုတွေပါဝင်တဲ့တိုင်းသားနိုင်ငံရေးပါတီတွေပါဝင်တဲ့ဆိုရတစ်ခုဖြစ်ဖို့သူဖွဲ့စည်းရမယ်ဒါကတော့အရေးကြီးတယ်တိုင်းသားတွေကိုခြံပြီးတော့မှ Federal Democracy ကျွန်တော်တို့ all over တော့အဲ့ဒါရှေ့ဖို့လောကရှေ့တော့မညီတော့ဘူးဖြစ်သွားမှာပေါ့နော်ဒါမလုပ်သင့်ဘူးဒါဆိုတော့အခုချိန်မှာ CRPH အနေနဲ့ဟိုဒါတချို့ပညာရှင်တွေဥပဒေပညာရှင်တွေလည်း online မှာပြောနေကြတာကျွန်တော်ကြားရပါတယ်ဆိုတော့ကျွန်တော်အခု ICC ကိစ္စလာမယ်နော်ကျွန်တော်ဒီဘက်ကိုရှင်းပြနေတာဆိုတော့အဲ့လိုအချိန်တွေမျိုးမှာဒီတိုင်းသားလူနည်းစုတွေအနေနဲ့ဒါလူနည်းစုဆိုတာကတော့ဒါတမျိုးတည်းကိုလူနည်းစုခေါ်ပါအားလုံးဆိုရင်တော့လူနည်းစုမဟုတ်တော့ဘူးကျွန်တော်တို့ကဆိုတော့အဲ့ထက်မှာဗမာမဟုတ်တဲ့တိုင်းသားလူဖွဲ့စည်းတွေပေါ့နော်ဆိုတော့အဲ့ဒီဖွဲ့စည်းတွေကပါဝင်လာတဲ့အစိုးရတစ်ခုဖြစ်လာပြီဆိုရင်ဒါကျွန်တော်တို့စကားပြောကြည့်တဲ့လောက်ပေါ့နော်ကျွန်တော်ဥရောပသမဂ္ဂနဲ့ကျွန်တော်တို့ meeting တွေလုပ်တယ်နော် UK အစိုးရကောဒီအနောက်နိုင်ငံအစိုးရတချို့တွေနဲ့ကောအာဆီယံတဲက member တချို့နဲ့လည်းကျွန်တော်တို့ meeting တွေလုပ်တယ်ဆိုတော့သိရတဲ့အနေထားအရသူတို့တွေကဒါမျိုးဖြစ်လာတာကိုသူတို့စောင့်မျှော်နေကြတယ်ဒါကိုသူတို့လိုချင်ကြတယ်နောက်အဲ့လိုဖြစ်လာပြီဆိုရင်ဒီဟာရဲ့အင်အားကလည်းမသေးတော့ဘူးတော်တော်ကြီးမားတဲ့ powerful တခု power တခုဖြစ်သွားဆိုတော့ဒါကိုစစ်တပ်ကလည်းကြိုသိတဲ့အတွက်စစ်တပ်ကဘာလုပ်လဲဆိုတော့သူတို့လိုသလိုအတုံးချလို့ရတဲ့တိုင်းသားတွေကိုသူတို့ဆွဲထည့်ထားတယ်သူတို့စစ်ကောင်စီထဲမှာအာဏာသိမ်းစစ်ကောင်စီထဲမှာဒါပေမဲ့တိုင်းသားလူတိုင်းသားတွေကတော့ကောင်းကောင်းသဘောပေါက်တယ်ဒီလိုဟာမျိုးကစားကွက်တွေကိုသူတို့ယိုးနေပြီသူတို့ဟိုထောင်ချောက်ထဲတော့အဝယ်မခံဘူးပေါ့နော်ဆိုတော့ကျွန်တော်တို့ကဒီချိန်မှာပြက်သားဒါတွေကိုခါခါတီးတီးဒါညင်းဟိုပယ်ချရမယ်ဟာတွေဆိုတော့တိုင်းသားနိုင်ငံရေးအဖွဲ့အစည်းတွေပါဝင်လာပြီးဆိုရင်ဒီမှာဟာနေတဲ့ဟာကွက်တစ်ခုကဘာလဲဆိုတော့ကာကွယ်ရေးပေါ့နော်ဆိုတော့ဒီတိုင်းသားလူနဲ့တိုင်းသားနိုင်ငံရေးအဖွဲ့အစည်းတွေအတူတူပါလာနိုင်တာကဘာပါလာနိုင်တယ်လဲဆိုတော့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဆိုတော့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကပါလာခဲ့မယ်ဆိုရင်ဒီအစိုးရရဲ့လက်အောက်ခံပြပါလာခဲ့မယ်ပါလို့ရနိုင်တယ်သူတို့ရဲ့တိုင်းသားတွေရဲ့ mandate ဒီမှာရှိနေပြီသူတို့တိုင်းသားတွေရဲ့ခွင့်ရဒီမှာရှိနေပြီသူတို့ရဲ့ပါဝင်ပတ်သက်မှုဒီမှာဒီ Burmanization ဆိုတဲ့ mindset ကြီးကို CRPH ကလုံးဝဖျက်ဆီးပြဖို့လိုတယ်စစ်တပ်ကိုအနိုင်ယူခြင်း Burmanization ဆိုတဲ့ idea ကိုဖျက်ဆီးပြအဲ့ဒီဟာကြီးကိုဖယ်ဖျက်ပြအဲ့ဒီဟာကိုပြိုလဲတဲ့နေ့စစ်တပ်လည်းပြိုတာပဲသူရဲ့စစ်တပ်ရဲ့အဓိကထောက်တိုင်ရပါလေဗမာလူမျိုးကြီးဝါဒတော့ပုံမှာအခြေခံထားတာတော့ဒါကြီးကိုဖြိုဖျက်ပြရမှာကျွန်တော်တို့ဆိုတော့အဲ့ဒါတစ်ချက်ပြီးတော့ဒီတိုင်းသားလူငယ်စုတွေပါလာပြီးဆိုရင်ဒုတိယအဆင့်မှာသူလောက်ရမှာကဒီနိုင်ငံတကာအပြည်ပြည်ဆိုင်ရာဒီ Rome Statute ပေါ့နော်ဒီ Rome Statute မှာစာချုပ်ပုံမှာလက်မှတ်ထိုးဖို့ကျွန်တော်တို့လည်းအများဆုံးတိုက်တွန်းတယ်။ဘာကြောင့်တိုက်တွန်းရလဲဆိုရင်ဒီ Rome Statute မှာတိုက်တွန်းခြင်းအဖြစ်ဒီလောက်လာမဲ့ generation တွေလောက်လာမဲ့ဒါရည်ရှိကိစ္စတခုဒါချက်ချင်းမနေ့ပြန်တစ်ပတ်ခါမှာပြောင်းလဲပူပေးနိုင်တဲ့ကိစ္စမဟုတ်ဘူး။ဘာကြောင့်လဲဆိုရင် Rome Statute လက်မှတ်ထိုးလိုက်ပြီဆိုရင်ဒီနိုင်ငံမှာတရားကစစ်ရာဇဝမှုဖြစ်ဖြစ်အပြည်ပြည်ဆိုင်ရာဟို crime တခုပေါ့နော် international crime ကိုကျူးလွန်တာနဲ့ Rome အဲ့ဒီဟိတ်ကဒီ ICC ကနေတရားစွဲလို့ရပြီဆိုတော့အဲ့လိုအနေထားမျိုးကိုရောက်လာဖို့အတွက်ကိုဒီအစိုးရကဒါကိုလမ်းဖွင့်ပေးဖို့လိုတယ်ဆိုတော့နိုင်ငံတကာကလည်းဒါတွေကိုစောင့်ကြည့်နေတယ် CRPH အနေနဲ့တိုင်းသားတွေနဲ့လက်တွဲပြီလားတိုင်းသားတွေနဲ့လက်တွဲပြီဆိုရင်ဒီလို Rome Statute မှာလက်မှတ်ထိုးဖို့သူတို့သဘောတူပြီလားအဲ့ဒီပုံမှာမူတည်ပြီးနိုင်ငံတကာတုံ့ပြန်မှုတွေအင်မတန်မှအားကောင်းလာဖို့ရှိတယ်ဆိုတော့ဒါကကျွန်တော်တို့ CRPH ကိုကျွန်တော်တို့ဖြစ်စေချင်တယ်အဲ့ Rome Statute ကိုဒီနေ့လက်မှတ်ထိုးလိုက်လို့မနေ့ပြန်ဗမာပြည်မှာဘယ်သူမှလာပြီးကဲမှာမဟုတ်ဘူးအဲ့ဒီအတွေ့ကိုကျွန်တော်တို့မှမရှိသင့်ဘူးနောက်ဒီထဲမှာကျွန်တော်လွဲမားတဲ့အတွေ့ခေါ်လို့လည်းကျွန်တော်မပြောချင်ဘူးဒါလူတွေရဲ့ဟိုဘယ်လိုပြောမလဲခံစားမှုတစ်ခုကြောင့်ဖြစ်လာတဲ့ဟိုရလက်တစ်ခုပေါ့ဗျာဆိုတော့အကိုအဲ့မေးခွန်းမမေးခင်ကျွန်တော်စာဖြေလိုက်မယ်ဟုတ်ကဲ့ကျွန်တော်ဘာလို့ပြင်လဲဆိုတော့ဒီထဲမှာခံစားမှုတွေကျွန်တော်မြင်တယ်ကျွန်တော်တို့တရက်ကိုကျွန်တော် WhatsApp မှာတော့ကျွန်တော်ရဲ့ဒီ Messenger တွေမှာယာကျော် message တွေလာတယ်ဟာဥကျော်ရင်ဘယ်တော့ American တက်လာမလဲဘယ်တော့နိုင်ငံတကာတက်လာမလဲဆိုတော့ကျွန်တော်တခုပြောချင်တယ်ဗျအင်အားကသူတို့စီမှာမဟုတ်ဘူးကျွန်တော်တို့စီမှာရှိတာမြန်မာပြည်သူကအင်အားအကြီးမားဆုံးပဲဒီချိန်မှာကျွန်တော်တို့ရဲ့အင်အားဒီကျွန်တော်တို့မှာပဲရှိတယ်ဘယ်မှာ American လည်းဘာမှမလုပ်နိုင်ဘူး UN လည်းဘာမှမလုပ်နိုင်ဘူးဘယ်သူမှဘာမှမလုပ်နိုင်ဘူးတကယ်လုပ်နိုင်တာကကျွန်တော်တို့ပဲကျွန်တော်တို့လုပ်နိုင်တဲ့အရာတစ်ခုကိုဒီစစ်တပ်လည်းမခံနိုင်ဘူးယနေ့စစ်တပ်ကသူတို့စုပ်လဲစုစားလဲယူဖြစ်နေတယ်ဒီနေ့အနေထားဒါတေချာသုံးသက်ကြည့်သူတို့ရဲ့အနေထားကိုနောက်ဘာကြောင့်စနိုက်ပါတွေကိုတုံးရတယ်လဲကျွန်တော်တို့တော့ပြောတာပေါ့ဟာဒါတော်ရက်ဆက်တယ်ကြမ်းကြုတ်တယ်သူတို့တုံးနိုင်တဲ့အင်အားက limit ဖြစ်သွားပြီ
ကန့်သက်ခံလိုက်ရပြီသူတို့တုံးတဲ့အင်အားလားဘာကြောင့်လဲဆိုတော့အဲ့ဒီဟာကိုသူတို့ကဗျံပရာတုံးခဲ့မယ်ဆိုရင်ဒီနေ့သူတို့နောက်မှာရှိနေတဲ့အခုစင်ကာပူထအော်လာပြီဘာကြောင့်စင်ကာပူအော်လာစင်ကာပူဆိုတာသူ့အကျိုးမြတ်ကိုတော်တော်လေးသူ view site တဲ့နိုင်ငံတစ်နိုင်ငံသူဘာလူခွင့်ဘာမှသူနားလဲတာမဟုတ်ဘူးဆိုတော့သူ့ရဲ့အကျိုးမြတ်ကိုတော်တော်လေးထိခဲ့ပြီအခု space ဆုပ်မှုလာပြီဆိုတာနဲ့အော်ဒီလထဲမှာဥရောပသမဂ္ဂကနေပြီးတော့ပိတ်ဆို့မှုတွေလာပြီဒါကျွန်တော်ဆွေးနွေးရတော့ပေါ့နော်ဥရောပသမဂ္ဂနဲ့ကျွန်တော်တို့ဆွေးနွေးရတော့ UK ဆိုရနဲ့ဆွေးနွေးရတော့တိလာတဲ့ရလာတဲ့ဖြေရတော့သူတို့တွေမှာကဥပဒေတွေပြင်ဆင်ရတယ်ပုတွေတွေကိုဒီအတွက်ပြန်ရေးဆွဲရတာတွေရှိတယ်ဒါတွေကိုသူတို့လုပ်နေတယ်ဆိုတော့ဒါတွေပြင်ဆင်တဲ့အနေထားအကောင့်ဘက်ကိုလာနေပြီပေါ့နော်ဆိုတော့သူတို့စပြီးတော့စစ်တပ်ပိုင်တဲ့စီးပွားရေးတွေကုမ္ပဏီတွေကိုသူတို့စပြီးအရေးယူတော့မယ်အဲ့လိုအရေးယူပြီးဆိုရင်ဒီစစ်တပ်ပိုင်ကုမ္ပဏီတွေနဲ့ဖက်ဆက်လုပ်ထားတဲ့စင်ကာပူကုမ္ပဏီတွေရှိတယ်တခြားကုမ္ပဏီတွေရှိတယ်အဲ့ဒီကုမ္ပဏီတွေအားလုံးဒုက္ခရောက်ပြီဒါဒီကုမ္ပဏီတွေအကြီးကျယ်ဒုက္ခရောက်ပြီအဲ့လိုရောက်ပြီဆိုတဲ့အတွက်သူတို့တွေဒါရှင်းပြဒါဟိုမြန်မာပြည်မှာစစ်တပ်ကလူကိုတတ်လို့လူခွင့်ချုပ်ဖောက်လို့ဒီနိုင်ငံတွေអော်နေတာမဟုတ်ဘူးဒီစင်ကာပူလိုနိုင်ငံတွေကသူတို့အကျိုးမြတ်ထိခဲ့လို့អော်နေကြတာဆိုတော့သူတို့တွေဆိုတန်းနဲ့ချီပြီးတော့ဆုံးရှုံးလိုက်မယ်ဆိုတော့အဲ့ဒီ point မှာကျွန်တော်ပြောချင်တာကဘာလဲဆိုတော့အခြေအနေအားလုံးထဲမှာဟိုတရုတ်အစိုက်ပညာလိုမျိုးကျွန်တော်တို့နီးပြူဟာသုံးတင်တယ်ဘယ် area ကိုဖိလို့ရှိရင်အကျော်ပြည်နိုင်လဲအဲ့ဒါကိုကျွန်တော်တို့ရှာရမယ်အဲ့လိုအနေအောင်အလေးတစ်ချက်လေးနဲ့ကျွန်တော်ပေါက်ရမယ်ပစိန်နဲ့ပေါက်ကြရမလို့ဒီနေရာဆိုအဲ့လိုနီးပြူဟာကိုကျွန်တော်သုံးစီခြင်းတယ်နောက်ကျွန်တော်တို့မျောလင့်နိုင်တဲ့အရာတစ်ခုကဘာလဲဆိုတော့ကျွန်တော်တို့လက်ထဲမှာဘာရှိတယ်လဲဒါကိုကျွန်တော်တို့အသုံးချဟိုကျွန်တော်ကုန်ပြောရမယ်ဆိုရင်ဒီနေ့ကမ္ဘာမှာတခြားနိုင်ငံတွေရှိပါတယ်စီးရီးယားတို့လိုနော်လီဘီယာတို့လိုနောက်တခြားအာဖဂန်တို့လိုရှိတယ်အဲ့ဒီနိုင်ငံတွေမှာသူတို့အစိုးရကသူတို့ကိုလေရင်နဲ့ဘုံကျဲနေတာဟုတ်ပြီနော်လေရင်နဲ့ဘုံကျဲနေတာတွေရှိတယ်တခြားပြပလာပြီးဘုံကျဲလို့တည်နေတာတွေရှိတယ်သူတို့မှာဆိုတော့အဲ့ဒီကိစ္စတွေကတရက်နေ့နဲ့ပြည်လေသွားတဲ့ကိစ္စတွေမဟုတ်ဘူးနောက်ဒီပေါ်မှာကျွန်တော်တို့ collateral damage ဆိုတာကဟိုတော်တော်ကြောက်စရာကောင်းတဲ့အရာတွေအဲ့တော့အဲ့လိုဟာမျိုးတွေအဲ့လိုအနိဋ္ဌာယုံတွေကိုကျွန်တော်တို့မြန်မာပြည်မှာကျွန်တော်တို့မမြင်ကြဘူးသို့တော့အဲ့အတွက်ကျွန်တော်တို့အိမ်မှာထိုင်နေလိုက်မလားမဟုတ်ဘူးကျွန်တော်တို့လုံနိုင်တဲ့တွေအများကြီးရှိတယ်ဒါတွေကိုကျွန်တော်တို့ကုံအောင်လုပ်ဖို့လိုတယ်အဲ့ဒီလိုအလုပ်တွေကိုကျွန်တော်တို့လုပ်ရင်းနဲ့နိုင်ငံတကာရဲ့အကူအညီဆိုတာကသူကတဆင့်ကြီးနေလာတယ်ပြုံးတိုင်းမလာဘူးဟုတ်တော့ပြုံးတိုင်းပဲချင်းလာလဲဆိုတော့သူတို့ရဲ့အကျိုးစီးပွားကိုပြင်းပြင်းထန်ထန်ထိခိုက်နေပြီဆိုတဲ့ချင်းပြုံးတိုင်းသူတို့တုံ့ပြန်တယ်ဆိုတော့ကျွန်တော်တို့မြန်မာပြည်ရဲ့အနေထားကကြည့်ရတာကပြုံးတိုင်းသူတို့တုံ့ပြန်မှုအနေထားအားနေတယ်ဆိုတော့အဲ့ဒါကိုကျွန်တော်တုံ့တက်ပြချင်တာနော်အဲ့တော့ဟိုကိုကျော်ဝင်းကိုကျွန်တော်မေးချင်တဲ့ဟာလူတွေကပြောနေကြတယ်ဗမာပြည်ကိုစီးပွားရေးပိတ်ဆို့မယ်လို့ဘာလို့ပြောနေတာပေါ့အဓိကကကျွန်တော်ကိုကျော်ဝင်းကပြောသွားတဲ့အထက်မှာလည်းပါတယ်ဒါကိုကျော်ဝင်းကိုကျွန်တော်မေးခွန်းမပေးထားမိတဲ့အတွက်တည်းတောင်းပန်ပါတယ်ပေါ့နော်ဒါကြိုပြောတာဥပမာအင်္ဂလန်ဆိုရင်အခုကသူကတီးခြားလွတ်လပ်တဲ့နိုင်ငံတစ်ခုဖြစ်သွားပြီငကိုတော့ဆိုရင်ဥရောပသမဂ္ဂနဲ့အင်္ဂလန်နဲ့တွဲနေတယ်အဲ့တော့ကျွန်တော်ပြောတာအင်္ဂလန်ကစီးပွားရေးပိတ်ဆို့အရေးယူမှုလုပ်မယ်ဆိုရင်သူ့နိုင်ငံဘယ်လောက်ထိခိုက်မယ်ဆိုတာကို तू ကအရင်တွက်တယ်ကျွန်တော်တို့ဟို theory အရရောအခြေအနေရရောဘာဖြစ်လို့ဆိုတော့အင်္ဂလန်ကလည်းသူ့နိုင်ငံရဲ့အကျိုးစီးပွားကို तू မတွက်ဖက်နဲ့ तू လှုပ်ချင်တိုင်းဟိုဗမာတွေကိုချစ်လို့ဆိုပြီးတော့လာပြီးတော့ပေးနေတာမရှိဘူးဥပမာအခုလူအခွင့်အရေးအဖွဲ့အစည်းတွေကိုကူညီနေတယ်ဆိုတာလဲသူ့နိုင်ငံရဲ့ဂုဏ်သိက္ခာပဲသူ့နိုင်ငံရဲ့လူအခွင့်အရေးတွေပြန်ပွားအောင်အတွက် तू ကလှုပ်နေတာဒီလိုအခြေအနေတွေကိုကျွန်တော်တို့ဗမာပြည်သူတွေကဘယ်လိုမျိုးရှင်းရှင်းလင်းလင်းသိတင်တယ်လဲပေါ့ဒါသိအရေးကြီးတာဘာဖြစ်လို့လဲဆိုတော့တော့ကြာရင်ဟိုအင်္ဂလန်ကလည်းဗီတိုအာဏာသုံးတာကွာငါတို့ဘက်ကဟိုအင်္ဂလန်ကဗီတိုအာဏာသုံးပြီးကာပေးမယ်တို့ဘာလို့ဆိုတာတော့ကြာပြောစရာဖြစ်လာအောင်မယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေဘာလုပ်နေလဲလုပ်တဲ့လူတွေရှင်းရှင်းလင်းလင်းသိအောင်ပေါ့ဟိုကိုကျော်ဝင်းတစ်ချက်လောက်ဒါပြောပေးပါဆိုတော့ဘာလဲဆိုတော့အခုဟို sorry ပေါ့နော်အခုကဆန္ဒပြနေတဲ့လူတွေမှာနေအန်ရယ်ရှိတာမဟုတ်တန်ဖုံးတီးတဲ့လူတွေမှာလည်းအန်ရယ်ရှိတယ်လမ်းသွားနေတဲ့လူတွေမှာလည်းအန်ရယ်ရှိတယ်အကုန်လုံးမှာတနိုင်ငံလုံးမှာအန်ရယ်ရှိနေလို့လူတွေအကုန်လုံးသိဖို့အတွက်ဒါကျွန်တော်မေးရတာပါဟုတ်ဒီလိုဗျတော်လိုင်းတစ်ခုဖြစ်တယ်ဆိုတာကဒါဂျာဇီနေပြန်လေ့လာကြည့်ပါနော်အမေရိကန်ဆိုနိုင်ငံရောဒီ UK နိုင်ငံမှာရောနော်ရုရှားတို့တရုတ်တို့ပြင်သစ်တို့မှာပေါ့နော်ကျွန်တော်တို့အိန္ဒိယနိုင်ငံတချို့တွေမှာရောဒီမှာအင်ဒိုနီးရှားတို့ဆိုရင်အပြောင်းလဲတစ်ခုဖြစ်လာဖို့ဆိုတာကလူတွေတော်တော်စတေးရတယ်ဗျအထူးသဖြင့်အခုလိုဘယ်လိုပြောမလဲဆိုတော့ဒီဟိုမြန်မာပြည်လိုစစ်တပ်ကဒီရက်ဆက်ချမ်းကျုပ်တဲ့ဖက်စစ်တပ်လိုမျိုးဟာမျိုးကိုတွန်းလှန်ဖို့ဆိုတာကတော့တော်တော်လေးကျွန်တော်တို့မှတတ်တည်တယ်လို့လေတကယ်ဟိုဇွဲတို့တတ်တည်လို့နော်ဒါတွေတော်တော်လို့တယ်ကျွန်တော်တို့မှဆိုတော့ဝရိယလည်းတော်တော်လို့တယ်ဆိုတော့အဲ့လိုအနေထားမျိုးမှာဟိုအသက်တည်မစတေးပဲနဲ့တော့ဒီအပြောင်းလဲမှုတော့ဖြစ်မလာဘူးဒါပေမဲ့ကျွန်တော်တို့မထီထီတွားလို့မရဘူးဒီကိစ္စကိုလို့ရင်တော့အပြက်လောက်ရလိမ့်မယ်အဲ့ဒီမထီထီလုံးလိုက်တဲ့ဟာတွေကကျွန်တော်တို့ကဘယ်လိုမထီထီဆိုတာကဟာဒီလောက်ထိအသက်ဆွမ်းတာမထီထီမဟုတ်အဲ့တော့ကျွန်တော်ပြောတာမဟုတ်ဘူး
ဒီတစ်ခုလုံးကိုကျွန်တော်ခြုံငုံပြောနေတာကျွန်တော်တို့ online တစ်ခုလုပ်တယ်ဆိုတာဒီမှာသုံးသက်ချက်တွေလိုအပ်တယ်ကျွန်တော်တို့မှာ view ဟာတွေလိုအပ်တယ်ဘယ်အဆင့်ရောက်ရင်ဘာလုပ်မလဲဆိုတော့ကြိုတင်ပြင်ဆင်မှုတွေကျွန်တော်တို့မှာလိုအပ်တယ်အဲ့ဒီဟာကိုတိထိုက်တယ်လို့ပြည်သူတွေတိထားတင်တယ်လို့တချို့ဟာကြတော့လည်းပြောကြမလို့ဘူးဆိုတော့အနေထားတစ်ခုမှာအခုကျွန်တော်တို့ဒီဘက်မှာနိုင်ငံတကာမှာကျွန်တော်တို့ဆက်သွယ်ပြီးကျွန်တော်အလုပ်လုပ်နေတာတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒီမှာအလုပ်လုပ်နေတဲ့ပုံမှာဒါကျွန်တော်တယောက်တည်းမဟုတ်ဘူးဒါကျွန်တော်တို့မှာတခြားဖိပရောက်မြန်မာတွေအလုပ်လုပ်နေတာတွေလက်တွဲညီညီတွေမှာအလုပ်လုပ်နေတာတွေအများကြီးရှိတယ်ဒါပေမဲ့ချွင်းချက်တစ်ခုတော့ရှိတယ်ဟိုလူခွင့်ရေးကိုကိုယ်ခွင့်ရေးနဲ့ပြောတဲ့လူတွေကိုကျွန်တော်လက်မတွဲဘူးဒီနေရာမှာလူခွင့်ရေးကိုကိုယ်ခွင့်ရေးနဲ့မတဲကွဲတဲ့လူတွေကိုကျွန်တော်လက်မတွဲဘူးကိုထိမှလူခွင့်ထအော်တဲ့လူမျိုးဥပမာပေါ့နော်အဲ့လိုလူမျိုးကိုကျွန်တော်လက်မတွဲဘူးဘဒူးထိလူခွင့်ထအော်တဲ့လူကိုကျွန်တော်ညီကိုတယောက်လို့သတ်မှတ်တယ်လက်တွဲတယ်သူနဲ့အဲ့ဒီလူနဲ့ကျွန်တော်ဆိုတော့အဲ့တော့ကျွန်တော်တို့ဒီမှာလက်တွဲတဲ့လှုပ်လှုပ်နေတဲ့လူတွေရှိကြတယ်ဒီလှုပ်လှုပ်နေတဲ့လူတွေကလည်းအတိုင်းအတာတစ်ခုတည်းမှာထိရောက်ပေါရောက်အောင်မြင်တဲ့လူတွေရှိတယ်နိုင်ငံတကာဆွေးရောက်ကိုထိရောက်ထိုးဖောက်ပြီးတော့စကားပြောနေတဲ့လူတွေရှိတယ်နိုင်ငံတကာမီဒီယာမှာစကားပြောနေတာတွေရှိတယ်ဆိုတော့အဲ့လိုအနေလူတွေကို CRPH လို့တကယ်ဦးစီးပြီးတော့လှုပ်လှုပ်နေတဲ့နိုင်ငံရေးဦးဆောင်နေတဲ့လူတွေနဲ့ချိတ်ဆက်တာမျိုးကျွန်တော်မတွေ့သေးဘူးဒီနေ့ထိသူတို့လူတွေရှိကောင်းရှိမယ်ဟုတ်ပြီလားဒါမျိုးတွေချိတ်ဆက်နေရာရပြီးလှုပ်လှုပ်နေပြီးသားလူတွေနဲ့လက်တွဲပြီးလှုပ်လှုပ်သွားဖို့လူတွေဒါတယောက်ကိုတယောက်လမ်းပေးရမယ်တယောက်ကိုတယောက်လမ်းဖွင့်ပေးရမယ်လက်တွဲခေါ်ရမယ်ဒါညီညွတ်ကျွန်တော်အလုပ်လုပ်မှရမယ်ကိစ္စတခုဒီကိစ္စဒီနေရာမှာကျွန်တော်တို့ကဘာသာလူမျိုး data ခွဲခြားနေရင်တော့ဒီ Burmanization ဆိုတဲ့တုံးမရတဲ့အတွေးခေါ်နဲ့ကျွန်တော်တို့ဒီဘဝပြန်ရောက်သွားလိမ့်မယ်အဲ့တော့ဒီဟာတော်တော်လေးအရေးကြီးတယ်ဒီဘဝနောက်တစ်ချက်ကကျွန်တော်ပြောချင်တာနိုင်ငံတိုင်းမှာသူတို့တွေရဲ့တော်လိုင်းအောင်မြင်ဖို့သူတို့စတေးခဲ့ရတဲ့အများကြီးရှိတယ်အဲ့ဒီစတေးမှုပေါ်မှာသူတို့ရဲ့အောင်မြင်မှုဆိုတာဖြစ်လာဆိုကျွန်တော်ဒီလူတွေတလောက်လူတွေအသက်ပေးနေရတာကိုကျွန်တော်တာသမီကြီးကိုချင်းမစားပဲကျွန်တော်ပြောရတယ်လို့ယူဆမိမှကျွန်တော်ဆိုရင်းတယ်ဒီနေရာမှာကျွန်တော်တော်တော်လေးကျွန်တော်ခံစားရတယ်ဗောနော်ကျွန်တော်တာသမီရွယ်လေးတွေရှိတယ်ဒီအသက်ခံတဲ့လူတွေထဲမှာသူရဲဆက်တတ်သွားတယ်ဆိုတော့ဒါတော်တော်လေးကျွန်တော်ယူကျုံးမြောက်သူတို့ဟာတွေမြင်ပြီးတော့ဒါပေမဲ့ကျွန်တော်တို့ဒီလောက်နဲ့နောက်ဆုတ်လိုက်မလားဒါဆိုရင်ဒီအသက်ပေးလိုက်ရတဲ့လူတွေကသူတို့ရဲ့စတေးလိုက်တဲ့ဟာအလကားမဖြစ်စေချင်ဘူးကျွန်တော်ဒါပေမဲ့နောက်ထပ်အသက်တွေလည်းကျွန်တော်မစတေးစေချင်ဘူးဒါပေမဲ့ဘလို့နည်းနဲ့ကျွန်တော်တို့သွားမလဲကျွန်တော်တို့သွားမယ့်နည်းဟာအဲ့တော့ဒီအချိန်မှာတော်တော်လေးအရေးကြီးတာက CRPH လို့ဥဆောင်နေတဲ့နိုင်ငံရေးဥဆောင်နေတဲ့အဖွဲ့တွေအနေနဲ့ဒါရှင်းလင်းပြတ်သားတဲ့လမ်းကြောင်းတွေကျွန်တော်တို့ချပေးဖို့လိုတယ်အေးဒါပေမဲ့သူတို့တွေကဒီလောက်အားကောင်းနေတဲ့ debate တွေကိုတော့ရက်လိုက်ပါလို့ပြောလို့မရဘူးအဲ့ဒီဟာဆိုရင်တော့မှားသွားလိမ့်မယ်ဘာကြောင့်လဲဆိုတော့ဒီမြေပြင်မှာရှိနေတဲ့ debate ကတော်တော်လေးအရေးကြီးတယ်ဒါတော်တော်ကြီးမားတဲ့ pressure တစ်ခုဖန်တီးထားတာဆိုတော့အဲ့ဒီမှာ debate မှာကျွန်တော်ဥဆောင်နေတဲ့လူတွေကိုကျွန်တော်ပြောချင်တာတော့ message ပေးချင်တာတော့ဟိုအမြဲတမ်းကျွန်တော်တို့လေ့လာသုံးသပ်နေဖို့လိုတယ် view ဟာဆိုတာတရက်နဲ့တရက်ပြောင်းဖို့လိုတယ်ဒီမှာမနေ့ကသုံးခဲ့တဲ့ view ဟာဒီနေ့အသုံးတက်ချင်မှာတဲ့ဆိုတော့ကျွန်တော်တို့ကနေ့စဉ်ပြောင်းလဲတဲ့ view ဟာတွေလိုအပ်တယ်စစ်တပ်ကသူတို့ရဲ့ဘယ်လိုပြောမလဲသူတို့ရဲ့ထောင်ချောက်တွေကိုကျွန်တော်တို့မရောက်သွားဘူးလို့လေဆိုတော့ဒီ debate ကဘယ်လောက်ကြာရှည်သွားနိုင်လဲဘယ်လောက်ရေရှည်သွားနိုင်လဲအဲ့လောက်စစ်တပ်တွေစိုးကျိုးတွေရင်ဆိုင်ရလိမ့်မယ်။ तू ကဒါကိုဖျက်ချခြင်းနဲ့ဒါပေမဲ့ဒါကို तू ဖျက်ချလို့မရဘူး။ तू ဘာကြောင့်ဖျက်ချလို့မရလဲဆိုတော့နိုင်ငံတကာရဲ့မျက်စိကတော်တော်လေးမြန်မာပြည်မှာကျနေပြီ။ဆိုတော့အဲ့ဒီကျနေတဲ့မျက်စိကဘာဖြစ်လာမလဲဆိုတာဒီနေ့ကျွန်တော်လည်းပြက်သားမပြောနိုင်ဘူး။ဟိုလွယ်ကူကျွန်တော်တို့ပြောရင်တော့ဟာဘယ်သူမှစစ်တပ်ကြီးနဲ့ရောက်လာမှာမဟုတ်ဘူး။ဒါပေမဲ့လည်းဘာဖြစ်လာမလဲဆိုတာကျွန်တော်လည်းမပြောနိုင်ဘူး။ဟုတ်လားဒီထဲမှာဟို question mark ကြီးတစ်ခုပါရှိနေလဲဆိုတော့ဘယ်လောက်ထိဒီလိုရက်စက်ကြမ်းကြုတ်မှုကိုလူတွေအနေနဲ့လက်ခံနိုင်တယ်လေဒါကိုစောင့်ကြည့်နေတဲ့နိုင်ငံတွေပေါ့နော်တော့သူတို့တွေအနေနဲ့မြန်မာပြည်ကိုဘယ်လောက်ထိသူတို့ကင်တွယ်နိုင်တယ်လဲဆိုတော့မြန်မာပြည်ဟာစီးရီးယားလို့မဟုတ်ဘူးစီးရီးယားမှာဆိုရင်ရုရှားသူစစ်တပ်ကယူလာပြီးတော့လေတပ်တွေကြီးတပ်တွေတခါတည်းလာပြီးတော့စကန်ချပြီးတော့ပြန်ကတ်တိုက်နေတာဆိုတော့အဲ့မှာသူတို့အမေရိကန်အုပ်စုကိုလက်ရှောင်ပြီးသူတို့တိုက်ပွဲနေတိုက်နေရတဲ့အနေအထားတွေရှိတယ်နောက်ရုရှားကဘာကြောင့်စီးရီးယားကိုဝင်ရလဲဆိုတာလေဒါဟိုရှင်းရှင်းလင်းလင်းရှိတယ် ISIS လို့အကြမ်းဖက်အုပ်စုကအဲ့မှာဝင်ပြီးတိုက်တဲ့ပုံမှာခရီးရန်နေဟို orthodox တွေပေါ့နော်သူတို့အသက်နေဖြစ်နိုင်တယ်ဆိုတော့ရုရှားလည်း orthodox ဖြစ်တဲ့ပုံမှာသူလာကာကွယ်ခြင်းဖြစ်တယ်ဒါဆိုတော့သူတို့ရဲ့ interest တွေရှိတယ်ဒီထဲမှာသူတို့ရဲ့ interest ဆိုသူ့လူမျိုးသူ့ဘာသာသူ့ရဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုဒါတွေအားလုံးကြောင့်သူတို့တွေပါဝင်ပတ်သက်ရတာဖြစ်တယ်အဲ့ဒီလိုမျိုးပါဝင်ပတ်သက်မှုမျိုးမြန်မာပြည်မှာဘယ်လောက်ရှိလဲကျွန်တော်ပြန်ချိန်ဖို့တိုင်းတာဖို့လိုအပ်တယ်ကျွန်တော်တို့အဲ့ဒီလိုအဆင့်တစ်ခုရောက်လာမှကျွန်တော်တို့မှ view ဟာတစ်ခုစဉ်းစားလို့ရမယ်ဘယ်နိုင်ငံကိုတော့ဘယ်လိုချင်းကပ်မယ်ဘယ်နိုင်ငံရဲ့ချင်းကပ်မှုကိုတားဆီးဖို့တဲ့ဘယ်သူတော့ကျွန်တော်ဘယ်လိုကူညီတောင်းရမလဲဆိုတာစဉ်းစားလို့ရမယ်ဆိုတော့ပြောချင်တာတော့ကျွန်တော်တို့မနေ့ဖြန်တစ်ပတ်ခါဘာဖြစ်လာမလဲဆိုတာဒါကျွန်တော်တို့မြန်မာပြည်သူရဲ့လက်ထဲမှာပဲရှိတယ်ကျွန်တော်တို့ရဲ့ကံကြမ္မာကိုကျွန်တော်တို့သာလင်ပိုင်တယ်အဲ့ဒီအတွက်ကျွန်တော်တို့ပဲဖန်တီးမယ်အဲ့ဒီလိုကျွန်တော်တို့ဖန်တီးတဲ့နေရာမှာကျွန်တော်တို့အတွက်အရေးကြီးဆုံးတော့လိုအပ်ချက်ကညီညွတ်မှုပဲအဲ့ညီညွတ်မှုရှိမှသာလျှင်ကျွန်တော်ဒီ Burmanization ဆိုတဲ့ဗမာလူမျိုးကြီးဝါဒတို့
လူမျိုးကြီးဘာသာရေးအစွန်းရောက်ဝါဒဒီအားတွေကျွန်တော်တို့မှာရှိနေသူတွေဒါကစစ်တပ်ကထည့်ပေးထားတဲ့ယောဂတွေကျွန်တော်တို့ထင်ပါအဲ့ဒါတွေကိုကျွန်တော်တို့ကုစားဖို့လိုတယ်ဒီဟာတွေကိုကျွန်တော်ရှောင်လဲနိုင်ဖို့လိုတယ်ဒါပေမဲ့မြေပြင်မှာကျွန်တော်တို့ကြားသိရတဲ့ဟိုအခြေအနေတွေကတော်တော်လေးအားရစရာကောင်းတယ်ဒီမှာလူငယ်တွေထဲမှာဒီလိုတွေးခေါ်တွေနောက်ကျတဲ့တွေးခေါ်တွေမရှိကြဘူးသူတို့တွေမှာတော်တော်လေးဘယ်လိုပြောမလဲဟိုပြောင်မြောက်တဲ့တွေးခေါ်တွေရှိတယ်နောက်တော်တော်လေးကိုကျွန်တော်အားရမိတယ်သူတို့တွေရဲ့လှုပ်ရှားမှုတွေကိုနောက်တော်တော်သူတို့ရဲ့ဘယ်လိုပြောမလဲဒီ view ဟာရတုံ့ပြန်မှုတွေကတော်တော်မြန်ဆန်တယ်အချိန်နဲ့အတိုင်းတာမှာပြောင်းလဲတွေသူတို့လုပ်နိုင်တယ်ဆိုတာဒါတော်တော်အားရစရာကောင်းတယ်ကိုကျော်ဝင်းကိုတစ်ခေါက်ဟိုနောက်ဆုံးပေါ့နော်ကျွန်တော်တို့အများကြီးလဲကြာလည်းမပြောပါဘူးဘာဖြစ်လို့လဲဆိုတော့ပေးသက်လည်းရှိတဲ့အခါကျတော့ကိုကျော်ဝင်းကိုပြောချင်တာကျွန်တော်တို့ဗမာလူမျိုးတွေဟာအစိုးရမရှိပိုကောင်းတဲ့လူမျိုးတွေလို့ဖြစ်နေတယ်ကိုကျော်ဝင်းတွေ့လိုက်မယ်အခုဗမာပြည်မှာအစိုးရမရှိဘူးစစ်တပ်ကအာဏာသိမ်းထားတယ်ဟို CRPH ဆိုတာလဲပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖွဲ့လိုပဲဖြစ်နေတယ်ကျွန်တော်တို့ပြည်သူလူထုဟာစစ်တပ်ကသာမဖြိုခွင်းဘူးစစ်တပ်ကသာဒီလိုမျိုးပေါ့အကြမ်းဖက်လုပ်ရက်တွေမလုပ်ဘူးဆိုရင်အမိုက်တစ်ဆက်တောင်မှလမ်းပေါ်မှာကြံခဲ့တဲ့လူမျိုးတွေမဟုတ်ဥပမာကိုကျော်ဝင်းတို့အင်္ဂလန်မှာနေခဲ့တယ်အရေးအခင်းဖြစ်ပြီဆိုလို့ရှိရင်ဖြက်စီးတာတို့ဘာတို့ဆိုပြီးအင်္ဂလန်လူမျိုးတွေလုပ်တယ်အမေရိကန်မှာ Black Lives Matter ဖြစ်တယ်ကြည်လိုက်ခဏလေးနဲ့ကျွန်တော်တို့ဒီအခုဒါကျွန်တော်တို့ဒီအခုပြည်သူလူထုတရက်လုံးကတိုက်နေတာလူမျိုးပေါင်းစုံဘာသာပေါင်းစုံအကုန်လုံးလာတယ်ဒီနေ့ဆိုရင်ဒါဟိုငကိုတော့ကမရှိခဲ့တဲ့ဟာမျိုးပေါ့တရုတ်လူမျိုးတွေပါဗမာပြည်ပေါ်တရုတ်တွေပါသွေးမြေကြတယ်ဒါမွတ်စလင်တွေတော့ကျွန်တော်ထဲမပြောတော့ဘူးဒါကျွန်တော်တို့အတိအမှပြုသင့်တဲ့ဟာကိုပြောတာတရုတ်လူမျိုးတွေကအစအကုန်ပါလာတယ်စီးပွားရေးသမားတွေကအစပေါ့နော်ဒါလူတွေပြောနေတာအဲ့တော့ကျွန်တော်တို့ပြည်သူလူထုကိုလည်းဒါချီးကျူးသင့်တဲ့ဟာလည်းချီးကျူးရမယ်လေဂုဏ်ပြုသင့်တဲ့ဟာလည်းဂုဏ်ပြုရကျွန်တော်တို့အကြမ်းမဖက်မှုနဲ့သွားတာလည်းမှန်တယ်ဒါမျိုးတွေကိုကိုကျော်ဝင်းနေဘာဆက်ပြောချင်လဲကျွန်တော်တို့ဘာတွေဆက်ပြီးတော့ထိမ့်သိမ်းထားဖို့လို့လဲဒီလူထုတိုက်ပွဲကြီးတောက်လျှောက်ဆက်ရှိနေဖို့ဘာတွေလုပ်ဖို့လို့လဲပေါ့ဒါကျွန်တော်တို့ကဘာလဲဆိုအသက်တွေနဲ့ရင်းနေရတဲ့အခါကျတော့ဟိုပြောရင်ဒါအသက်တွေနဲ့ရင်းနေရတာလေတနက်နဲ့ပြစ်မှာမဟုတ်ဘူးလေဟိုမှစကေဘာနဲ့ဝင်ထိုးတာတို့ဓာတ်နဲ့ထိုးတာတို့လည်းရှိတော့အဲ့တော့ကိုကျော်ဝင်းအနေနဲ့ပေါ့ဒါပြောနိုင်တဲ့လောက်ကိုပြောပေးပါဒါကျွန်တော်စီးရီးယားတို့ဘာတို့လည်းမမေးတော့ပါဘူးဒီကိစ္စအရင်အရေးကြီးလို့ပါကျွန်တော်ပြောချင်တာတော့ဒီချိန်မှာဒီဘယ်လိုပြောမလဲဆိုတော့စစ်တပ်ရဲ့အောင်မြင်မှုဟာအာဏာတစ်ခုသိမ်းလိုက်ရုံနဲ့သူရဲ့အောင်မြင်မှုမပြီးတော့ဘူးသူကဒီဟာကိုဘယ်လောက်ထိမ့်သိမ့်နိုင်မလဲဆိုတာဟိုနေမြေတစ်ခုကိုတိုက်ပြီးရန်သူတိုက်ထုတ်ပြီးသွားရင်ဒီနေမြေတစ်ခုဘယ်လောက်ထိန်းထားနိုင်မလဲပေါ့နော်အဲ့ဒါသူ့ရဲ့ view ဟာဒါကိုသူစဉ်းစားဆိုတော့အခုလက်ရှိ view ဟာရကျွန်တော်ပြောရမယ်ဆိုရင်အကိအခုဒီအာဏာတစ်ခုကိုသူတက်သိမ်းလိုက်တယ်ဒါပေမဲ့ဒီအာဏာသိမ်းလိုက်တဲ့ဟာသူထိန်းလို့သူမရအောင်ဖြစ်နေထိန်းလို့မရတဲ့ရည်ရွယ်ချက်ကဘာကြောင့်လဲဆိုရင်ဒီပြည်သူတွေရဲ့လှုပ်ရှားမှုပဲအဲ့ဒီပြည်သူတွေရဲ့လှုပ်ရှားမှုကိုဖြိုခွင်းနိုင်ဖို့သူ့မှာဘာလိုအပ်တယ်လဲဆိုတော့ဘာသာရေးပြဿနာသူဖန်တီးရမယ်လူမျိုးရေးပြဿနာသူဖန်တီးရမယ်ဆိုတော့သူဘလို့သူကဘာကိုချင်းကပ်မလဲဆိုတော့လူမျိုးတစ်ယောက်ချင်းတစ်မျိုးချင်းစီကိုသူချင်းကပ်လိုက်မယ်ဟိုမှာတိုင်းသားတွေကိုသူချင်းကပ်မယ်ဟာငါတို့မျိုးတို့ဒေတာကိုဖွံ့ဖြိုးရေးလုပ်ပေးမယ်တွေ့လာမှဝါတွေကိုငါတို့ဘယ်လိုလုပ်ပေးလိုက်လဲဟုတ်ပြီလားဒီထဲကိုမျိုးတို့မပါလို့ရှိရင်ငါတို့ဒါတွေလုပ်ပေးမယ်ဆိုရင်ဒါကကိုယ်နေမြေကိုလူမျိုးအတွက်ဆိုပြီးတော့ကြွေးကြော်ကြတယ်ဒါမဲ့ဒီဟာကတော်တော်လေးကိုဟိုစိတ်တက်ကြီးကနှိမ့်ကြတဲ့အခွင့်အရေးသမားအတွေးခေါ်တစ်ခုလို့ကျွန်တော်ပြောမှာပေါ့နော်ဒါတော့ကျွန်တော်တို့ရှုံချတဲ့အတွေးခေါ်တစ်ခုဖြစ်တယ်ဒီနေရာမှာကျွန်တော်တို့ကခုဟိုတစ္ဆာဖောက်လို့မရဘူးတော်လိုင်းကြီးဟုတ်ပြီလားကျွန်တော်တို့တော်လိုင်းခဲ့တဲ့တော်လိုင်းရေးထဲမှာပြန်စဉ်းစားကြည့်ပါဒီဟာဘသူရဲ့အဓိကလက်သားကောင်ဒီဟာတွေကျွန်တော်တို့ဖြစ်နေတာအလားဒီစစ်တပ်ပဲဒီ Burmanization ဆိုတဲ့အတွေးခေါ်ဟိုမှာဟိုတိုင်းသားတွေကိုတပ်ဖြတ်တာရက်ဆက်တပ်ဖြတ်မရင်းချင်းမီးလို့ဒါတွေအလုံးလုံးတာဘာလို့လဲဒီစစ်တပ်ပဲဆိုတော့ဘယ်လိုလုပ်ပြီးတော့ဒီစစ်တပ်ကမလုံးပေးတဲ့ဟောကျွန်တော်တို့ယုံပါလဲသူလုတ်ခဲ့တဲ့ဗြိညင်စာချုပ်တွေကိုလည်းကြည့်ပါစာချုပ်တွေလည်းသူမနေဘူးငင်းငင်းစာချုပ်လုတ်ခဲ့တာလည်းမနေဘူးချိုးဖောက်တာလည်းမနေဘူးသူဆိုတော့သူ့ကိုယုံမယ်ဆိုကြတဲ့ကိုလူမျိုးကိုကြောက်ထဲချတာနဲ့တူတူပဲအေးရီတို့မှာတော့ခင်ဗျားကောင်းစားမှာပေါ့နော်ရီရှင်မှာတော့ဒုက္ခကြီးကျယ်ရောက်မယ်ဆိုတော့မမေ့နဲ့ဒါတော်တော်လေးအရေးကြီးတဲ့တိုင်းသားကောင်းတယ်လို့ကျွန်တော်ဒီ message ပေးခြင်းတယ်ဆိုတော့အခုအနေထားမှာကျွန်တော်တို့လိုအပ်တာကညီညွတ်မှုတစ်ခုတော်တော်လိုတယ်ဒီညီညွတ်မှုရှိတဲ့အပေါ်မှာသူရဲ့ divide and rule ဆိုတဲ့ဟာကိုဟိုသူတို့ကျင့်သုံးလို့မရဘူးအဲ့ကျင့်သုံးလို့မရရင်ဒီတိုင်းပြည်တစ်ခုလုံးမှာအခုကြည့်ဝန်ထမ်းတွေ CDM လောက်ကြတယ်တော်တော်များများပါလာပြီကျွန်တော်တို့ရဲ့ဟိုသူတွေတနာလောက်ထားတဲ့လောက်ဒီနေအစုံမှာပေါ့နော်ဝင်းကြီးဌာနစုံနဲ့ကျွန်တော်တို့ဒီရပိုင်းတွေကျွန်တော်တလားလောက်ရှိကျွန်တော်လုပ်နေတယ်80-90%ရာခိုင်နှုန်းလောက်ပါလာပြီလို့ကျွန်တော်တို့ပြောလို့ရတယ် CDM ထဲမှာဆိုတော့ဒါနဲ့တဲ့အားမဟုတ်ဘူးဒီဟာကိုရှင်းပြောလို့ရှိတော့ဟန်ဆောင်နေတာဒီချိန်မှာစစ်တပ်ကတော်တော်လေးဟန်ဆောင်တယ်နော်သူတို့မှရှိတဲ့စစ်တဲ့အင်အားဆိုရလဲကျွန်တော်ပြောရင်ခင်ဗျားတို့ကျွန်တော်တန်တရားဖြစ်လိမ့်မယ်ဘာမှမရှိဘူးနော်ဒီဟာကသူတို့ဟိုနဲ့ဒီနဲ့ဟန်ရေးပြလုံနေရတာအများကြီးပဲဒီ
ngã này ta tết mà tụi tì cái đấy hay mà ta bỏ cái đấy hay là nhảy về tụi đi so now thay tụi recruit lâu lên mấy hao ni tham nhảy gì so ở đó tụi đi của xin rồi cho nó lên mấy đi phía đẹp mà lên mấy đi phía đẹp mà cho nó soi nhìn chả làဒါမဲ့အထင်ကြီးစရာဘာတခုမှမရှိဘူးဒီနေ့မြန်မာတော်မတော်ကအောင်နိုင်ခဲ့တဲ့စစ်ဆိုကျွန်တော်ပြပါဘယ်စစ်ပွဲကိုဒီနေ့ပေါင်း50 60မှာသူတို့အနိုင်တိုက်လိုက်တဲ့စစ်ဆိုတာတော်တော်နည်းပါတယ်ဘာမှအထင်ကြီးစရာမရှိဘူးဒီဟာဆိုတော့သူတို့တွေအနိုင်ရတယ်ဆိုတာကမိမကလေးတွေကိုတပ်ဖြတ်ရက်ဆက်ကြမ်းကြုတ်ဒါကိုသူတို့ဂုဏ်ယူရတာဒီလိုအောက်တန်းစားအတွေးခေါ်တွေရှိတဲ့တက်တာဒါဘာမှအထင်ကြီးစရာမဟုတ်ဘူးဆိုတော့သူတို့လက်ရှိနေထားကျွန်တော်တို့လုံးမှာပါလေချင်းချောက်မယ်ကြောက်တော့အောင်လုပ်မယ်အိမ်တွေကပြင်မထွက်နဲ့တနန်းနဲ့ပြစ်မယ်ရှိသမျှအလူဗရင်နာထွက်လိုက်ကြပြင်ထွက်ပြတလန်းလုံးသူပြတ်တတ်နိုင်တာလုံးနိုင်ဘူးလေသူတို့ဆိုတော့အဲ့လိုမျိုးအာခံမှုမျိုးကိုကျွန်တော်လက်တွဲညီလုပ်ဖို့လိုတယ်ဟုတ်ပြီလားအဲ့လိုဟာမျိုးလုပ်ကြည့်လေတခုတော့ရှိတယ်ဗျအဲ့လိုမျိုးရက်ဆက်မှုကကြမ်းကြုတ်မှုကပြင်းထန်လာပြီဆိုရင်လီဘီယာရဲ့ဥပမာလည်းရှိသေးတယ်ဆီးရီးယားရဲ့ဥပမာတော့ကျွန်တော်တို့တွေးခဲ့ပြီလီဘီယာရဲ့ဥပမာလည်းရှိသေးတယ်နော်အမေရိကန်သူ့ရဲ့လေတပ်ကိုလွတ်ပြီးတော့အဲ့မှာအခြေခြေပလိုက်တာတွေရှိတယ်ဆိုတော့အဲ့ဒါမျိုးဒီအီရန်မှာလည်းဖြစ်ခဲ့တာရှိတယ်တော်တော်ဘိုးချုပ်ကိုသူ drone တစ်ခုလွတ်ပြီးသူတို့လုံနိုင်တယ်အဲ့တော့သူတို့အတွက်ကဘာမဆိုနီးပညာအားလုံးအားတာချက်ရှိတဲ့အတွက်သူဘာမှကြီးဆိုင်စရာမလိုဘူးလုံမယ်ဆိုရင်လုံဖို့အကြောင်းပြချက်ခိုင်မာမှုရှိလာပြီးဆိုရင်အဲ့ဒီခိုင်မာမှုအကြောင်းပြချက်ကိုစစ်တပ်ကပေးမှာသူတို့အဲ့တော့သူတို့ထိန်းဖို့တော့လိုတာပေါ့နော်ဆိုတော့အဲ့ဒီအနေထားမှာကျွန်တော်မြန်မာပြည်သူတွေအနေနဲ့စီလုံးမှုကိုကျွန်တော်နံပါတ်1ဥထိပ်ကျွန်တော်ကင်ထားမယ် CRPH ကလည်းသူ့လုပ်တယ်လို့ GSC အုပ်စုကလည်းသူ့လုပ်နေကြတယ်ဒါတော်တော်လေးကျွန်တော်တို့မှာအားရစရာကောင်းတယ်ဒါကိုတေချာပံ့ပိုးဖို့ကျွန်တော်ပြည်သူတွေနဲ့လုပ်တင်တယ်နောက်ဒီထဲမှာစီးပွားရေးသမားတွေကိုလည်းကျွန်တော်မြတ်တာရက်ခံနေတယ်ဒီချိန်ဟာတိုင်းပြည်ရဲ့အရေးပေါ်ချိန်တွေဖြစ်တယ်ဒီချိန်မှာကျွန်တော်တို့မခိုးမကတ်အားလုံးပါဝင်တင်တယ်ဘာမဆိုကျွန်တော်တို့ဘာပဲလုပ်နိုင် CDM လုပ်နေတဲ့လူတွေကျွန်တော်ဟိုတရက်ကလည်းကိုယ်နဲ့ကျွန်တော်အင်တာဗျူးရေးချိန်မှာဒီအကြံကျွန်တော်ပေးခဲ့တယ်ရက်ွက်တွေလမ်းတွေမှာ food bank တွေကျွန်တော်တို့လုပ်လို့ရတယ်စားတောက်တွေလာစုထားဘာသာရေးအဆောက်အဦတွေဖြစ်တဲ့ပလီတွေဘုံကြီးကျောင်းတွေဟိန္ဒူဘုရားကျောင်းတွေရှိတယ်အဲ့လိုခရစ်ယာန်ဘုရားကျောင်းတွေရှိတယ်အဲ့လိုနေရာတွေမှာဘာသာရေးဆရာတွေကနေဥဆောင်ပြီးတော့ဝန်ထမ်းတွေကိုပြန်ပြီးတော့ထောက်ပံ့ကူညီပေးတာတွေကျွန်တော်လုပ်လို့ရတယ်။နောက်ပြည်သူတွေကျွန်တော်ဒီနေရာမှာစီလို့အောင်မယ်။အုတ်ကြည့်သူတို့ဝင်ဖမ်းတဲ့ strategy တခုသူတို့ပြတ်သွားပြီ။အိမ်ဒီမှာလာဖမ်းတယ်ရက်ကွက်ကဝိုင်းလာတယ်သူတို့ကြီးရတယ်။ဒီ strategy သူတို့သုံးတယ်မအောင်မြင်တော့ဘူး။အဲ့လိုမအောင်မြင်သူတို့ရဲ့ strategy ကိုဖျက်မဲ့ strategy တွေကျွန်တော်တို့ပြန်စဉ်းစားပါ။ဟုတ်ပြီလားသူတို့ကို sniper နဲ့ပစ်တယ်ကျွန်တော်တို့ပြေးလို့မရဘူးကျွန်တော်တို့ဒါစဉ်းစားမယ်။ကျွန်တော်တို့ထပ်စဉ်းစားမယ်ဒါကိုဖြီးဖို့အတွက်ဒါကိုကြော်လွှမ်းနိုင်ဖို့အတွက်ကျွန်တော်တို့စဉ်းစားမယ်။အဲ့တော့ကျွန်တော်တို့တွေအခုတိတ်လိုက်ပြီးတော့စုဆောင်းနေတဲ့ information ကတော့ဒီ sniper တွေပြစ်တဲ့တက်တွေပေါ့နော်ကျွန်တော်တို့ရထားပြီးပြီဘယ်တက်တွေကနေပြီးတော့ဘယ်တက်မှုတွေဒီထဲမှာသူတို့တွေကိုကျွန်တော်တို့ခုံရုံးတင်ရမယ်ပေါ့နော်ဒါတွေကျွန်တော်တို့စုဆောင်းနေပြီဆိုတော့ဒီဟာတွေကဖြစ်လာတော့မယ်တစ်ချိန်ကြာလို့ရှိရင်ဘယ်သူမှရာစုမှုဆိုတာလွတ်တယ်ဆိုတာမရှိဘူးအချိန်တစ်ခုပဲရှိတယ်တစ်နှစ်ကြာမလား6လကြာမလား10နှစ်ကြာမလားဆိုတာပဲရှိတယ်ဒါပေမဲ့လာကိုလာမှာဒီလူတွေတော့အဲ့တော့ကိုကျော်ဝင်းနောက်ဆုံးကြလို့ရှိရင်ကိုပေါကိုလန်ထောင်းဆိုပြီးတော့ပြောရမှာပေါ့ကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေအကြောင်းပြောရမယ်ကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေအနေနဲ့မြန်မာနိုင်ငံသားဆိုတဲ့ခံယူချက်ကိုထားဖို့ဘလောက်အရေးကြီးလဲဒီကိစ္စပြောပြီးတာနဲ့ကျွန်တော်ပိတ်ပြီဘာဖြစ်လို့လဲဆိုတော့တခါကြာရင်ကျွန်တော်တို့ကအခုတော်လန်ရေးပဲလှုပ်ဘာပဲလှုပ်ဒီဘာသာတရားတွေကပါလာကြတာဒီဘာသာတရားတွေကိုကျွန်တော်တို့ကကိုယ့်ရင်ဘတ်ထဲမှာထားပြီးတော့မြန်မာနိုင်ငံကိုချစ်တဲ့စိတ်ပြည်သူလူထုနဲ့ပေါင်းတဲ့စိတ်နော်ငါတို့ဟာမြန်မာနိုင်ငံသားဆိုတဲ့စိတ်ကိုကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေဘလောက်ပြဖို့လို့လဲဒီကိစ္စကိုဒါအရင်အရေးကြီးဆုံးပဲနောက်ဆုံးတာကိုပေါင်ကိုလန်ထောင်းပေါ့သူများတွေကိုကျွန်တော်တို့ကမပြောခင်မှာကိုကိစ္စကိုပြောဖို့အရေးကြီးတာအဲ့ဒါကိုချက်တော့ပြောပေးပါဒီလိုခွင့်ရပေးတဲ့အတွက်လည်းကျွန်တော်ကျေးဇူးတင်တယ်ကျွန်တော်ဒီထဲမှာကျွန်တော်တော်တော်လေးခင်ဗျာစိတ်ဝင်စားမယ်လို့ထင်တယ်ကျွန်တော်ပြောပြမယ်ဟုတ်ကဲ့ကျွန်တော်ဘာကြောင့်ဒီလိုလုပ်ဖြစ်လဲဆိုရင်ကျွန်တော်ဘာသာတရားကြောင့်ကျွန်တော်တို့အစ္စလာမ်ဘာသာမှာမတရားမှုအတွက်တုံ့ပြန်ပြီးတုံ့ပြီးပေးထားတယ်ကျွန်တော်တို့ဟုတ်ပြီလားဒါဟိုတော့ဂျိုးဘိုင်ဒန်တော့ကသူပြောရသေးတယ်ဒီစကားကိုအကယ်၍ကျွန်တော်တို့ရဲ့မျက်စိရှိမှာမတရားမှုတစ်ခုဖြစ်နေပြီဆိုရင်ကိုထိလျောက်ကျွန်တော်တို့တားမြစ်ပါတယ်ဒါကျွန်တော်တို့တမန်တော်မိုဟာမက်ဆာဆမ်ကမိတ်ခဲ့တယ်ဗောနော်ကိုထိလျောက်ကျွန်တော်တို့တားမြစ်ဒါမတရားမှုဖြစ်နေတယ်မလုပ်ရဘူးဆိုပြီးအကယ်၍ကျွန်တော်တို့မှာကိုထိလျောက်တားမြစ်နိုင်တဲ့အင်အားမရှိဘူးလားကျွန်တော်တို့နှုတ်နဲ့ကျွန်တော်တို့ပြောကျွန်တော်တို့ကြွေးကြော်ကျွန်တော်တို့တပိတ်မောက်ကျွန်တော်တို့ဒါကိုပြစ်တင်ရှုံချဒါလည်းကျွန်တော်တို့မလုပ်နိုင်ဘူးလားစိတ်ထဲနဲ့ဒါကိုမုန်းတီးရမယ်ကျွန်တော်တို့ဆိုတော့တုံ့ပြန်ပြီး3နည်းရှိတယ်ဆိုတော့ဒီဟာကိုကျွန်တော်တို့မှာဘယ်လို capacity ရှိလဲရှိတဲ့နည်းနဲ့ကျွန်တော်တုံ့ပြန်ဆိုတော့ကျွန်တော်အတွက်ကဒီလိုအလုပ်လုပ်လို့ဒီလိုလုပ်ငန်းမှာကျွန်တော်အသက်ပေးခဲ့ရရင်ကျွန်တော်တက်နိဗ္ဗာန်ဆိုတာသိကြပြီဒါဒီလိုလုပ်တွေ့နော်ဒီနေ့ကျွန်တော်တိုက်ပွဲဝင်နေတယ်မြန်မာပြည်သူတွေနဲ့တူတူကျွန်တော်တိုက်ပွဲဝင်နေတယ်ကျွန်တော်တို့အားလုံးအဲ့လိုအချိန်မှာကျွန်တော်ဟာအသက်ပေးခဲ့ရမယ်ဆိုရင်ကျွန်တော်အတွက်ကဒါတော်တော်ကန်ထူးတဲ့လူပဲကျွန်တော်ဒီလိုတေးကြီးမျိုးကိုကျွန်တော်တို့မွတ်စလင်အားလုံးချစ်မြတ်နေတယ်ဒါအမှန်တိုင်းပြောတာဆိုတော့
ကျွန်တော်ရဲ့ဘာသာတရားအနေနဲ့တော့ကျွန်တော်ကိုအပြက်ဒီထဲမှာပါဝင်ဖို့အားပေးတယ်ဟိုကျွန်တော်တို့လမ်းပြပေးထားတယ်တခုရှိတယ်ကျွန်တော်တို့အားလုံးဟာတူညီတာဒီနေရာမှာဘာတစ်ခုလဲဆိုတော့ကျွန်တော်တို့အားလုံးဟာမြန်မာနိုင်ငံသားတွေဖြစ်တယ်မြန်မာပြည်မှာမွေးပြီးကြီးပြင်းလာတာဖြစ်တယ်ဆိုတော့ဒီစစ်တပ်ကပေးထားတဲ့ဒီယောဂတွေဒီအတွေးခေါ်တွေဘိုးချုပ်နေဝင်းနဲ့ဒီကနေပြီးတော့စပြီးတော့နော်ဒီလိုလွဲမှားတဲ့အတွေးခေါ်တွေနဲ့တိုင်းပြည်အင်အားကိုဖြိုဖျက်စီးထားတဲ့ဟာဒီဂျင်းတွေကျွန်တော်တို့မမိဖို့တော်တော်လိုတယ်ဒါတော့အားလုံးမျက်စိပွင့်ဖို့လိုတယ်ဒါကိုကျွန်တော်အဓိကပြောချင်တယ်နောက်ကျွန်တော်တို့အဲမှာတော့ဒါဘာသာတရားနဲ့လည်းမဆိုင်ဘူးတချို့ကိစ္စကြတော့လူတွေရဲ့အတွေးခေါ်နဲ့လည်းတော်တော်ဆိုင်တယ်လူတွေရဲ့အခြေခံပညာနဲ့ဆိုင်တယ်လူရဲ့အတိုင်းဝိုင်းနဲ့ဆိုင်တယ်ဆိုတော့လူတယောက်ရဲ့ capacity ဘယ်လောက်ရှိတယ်လဲဒီပုံမှာဒီဖြစ်လာတဲ့ပုံမှာဘယ်လောက်ထိသူ့အနေနဲ့စဉ်းစားတွေးခေါ်ပြီးတော့သဘောပေါက်နိုင်ပြီးတော့ဒီပုံမှာတုံ့ပြန်ချက်တစ်ခုသူဆုံးဖြတ်ချက်ချနိုင်တယ်လဲဆိုတာအဲ့ဒါလည်းအများကြီးဆိုင်တယ်ဆိုတော့လူတိုင်းကတော့ခင်ဗျပြဿနာတစ်ခုဖြစ်လာပြီးဆိုရင်လူတချို့က10မိနစ်အတွင်းမှာဆုံးဖြတ်ချက်ချနိုင်တယ်တချို့က1နာရီလောက်ကြာတယ်တချို့က1ရက်လောက်ကြာတယ်သူဆုံးဖြတ်ချက်အမှန်ချဖို့အတွက်အချိန်ပေးရတာပေါ့နော်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ဒါအနေနဲ့အများလူတိုင်းလူမျိုးတိုင်းပါတယ်အလုံးပါဝင်လာကြမယ်ဒီလှုပ်ရှားမှုကတော့ကျွန်တော်မြင်လာတော့ဗောနော်ကျွန်တော်အားရတယ်ဆိုတာကလူငယ်တွေကိုကျွန်တော်နံပါတ်1ကျွန်တော်တော်တော်ဂုဏ်ပြုတယ်ကျွန်တော်တကယ်လည်းသူတို့လေးစားတယ်အဲ့ဒီပြင်ဒီနောက်မှာရှိတဲ့မိဘတွေသူတို့ရဲ့သားသမီးတွေကိုစတဲ့ဖို့တဲ့ဒီလိုလမ်းပေါ်လွတ်ရဲတဲ့တတိကပေါ့သေးသေးတတိမဟုတ်ဘူးကျွန်တော်တကယ်အလေးပြုတယ်ဒီမိဘတွေကျွန်တော်လည်းသားသမီးချင်းကိုချစ်စားတယ်နော်နောက်တစ်ခုကကြတော့ CDM မှာ join နေတဲ့ဝန်ထမ်းတွေသူတို့ရဲ့ဘဝကရှင်းပြောလို့ရှိရင်ဒါသူတို့ချမ်းသာပြီးတော့ဒီလိုလောက်တာမဟုတ်ဘူးမနေ့ပြန်အလုပ်ပြုတ်သွားလို့ရှိရင်သူတို့ဘဝတော်တော်လေးပြဿနာကြီးမားတယ်ဒီတက်ဘာမှအမှန်ကန်ချက်သူတို့မှမရှိဘူးသို့တော်လည်းသူတို့ဒါကိုစွန့်စားသူတို့ဒါတွေလုပ်နေကြတယ်ဆိုတော့ဒီတော်လည်းရဲ့အားရမှုကိုကျွန်တော်ပြောရမယ်ဆိုရင်လူတွေရဲ့စတဲ့မှုရှိနေပြီဒီထဲမှာဟုတ်လားလူဒန်းစားတချို့များသောအဖြစ်ပါလာပြီဒီစတဲ့နေတဲ့ဟာဒီစတဲ့တဲ့ဟာကအားကောင်းပြီးအားတောင့်လာပြီးဆိုရင်ကျွန်တော်ယုံကြည်ပါတယ်တစ်ဖက်ကဘလို့မှမတတ်မခံနိုင်ဘူးတကယ်အင်အားဒါကိုကျွန်တော်ပြောတာကျွန်တော်တို့ဘယ်ပြည်ပကိုမှအားကိုးနေစရာမလိုဘူးဘယ် UN ကိုမှလည်းကျွန်တော်ညှို့နေစရာမလိုဘူးသူတို့လုံနိုင်တဲ့အလုပ်သူတို့လုပ်လိမ့်မယ်သူတို့လုပ်ပါစီဒါကိုကျွန်တော်တို့ကအတိုင်းအတာတစ်ခုကြီးပဲမျှော်လင့်တာကောင်းတယ်ဒါပေမဲ့ကျွန်တော်တို့ရဲ့လုံနိုင်တဲ့အားကိုကျွန်တော်တို့ရှော့မတွက်မိဖို့လိုတယ်အဲ့ဒီဟာကိုကျွန်တော်တို့အကွက်ကြက်သိကြပြီးဟောကြက်စဉ်းစားပြီးအသုံးချဖို့လိုတယ်ဒါတော့ပါပဲကျေးဇူးပါကျေးဇူးအများကြီးတင်တယ်ကိုကျော်ဝင်းဘာဖြစ်လို့လဲဆိုတော့အခုလိုမျိုးပေါ့မြန်မာနိုင်ငံသားတယောက်အနေနဲ့မြန်မာပြည်ကိုချစ်တဲ့သူတယောက်အနေနဲ့ဒီကမ္ဘာလူခွင့်ရေးဆိုတဲ့ဘယ်လိုပြောမလဲစံချိန်စံနှုန်းကိုကင်ပြီးပြောပေးတဲ့အတွက်ဆွေးနွေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းတကယ်လို့အဆင်ပြေသလိုမျိုးလဲလုပ်ပေးပါအောင်ပေါ့နော်ဟုတ်ရပါပြည်သက်တွေလည်းအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်အခုလိုချင်းရတော့ကျွန်တော်နေညကျွန်တော်ဒီလုပ်ပဲရှိတော့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်နော်ကိုကျော်ဝင်းနော်ဟုတ်ကဲ့